င်္ဂလာပါနော်အရင်ပဲပြောစရာကောင်းပါတယ်ဒီနေ့ကတော့နော်2000နဲ့ပဲနှစ်ခုနှစ်လဲ24ခုနှစ်နော်တကယ်တော့2024ခုနှစ်စကတည်းကပဲဒီအသင်းတော်လာချင်တယ်ဒါပေမဲ့မရောက်ခဲ့ဘူးပေါ့နော်အခုတော့2024ခုနှစ်စပြီးတော့မှ49ရက်ပြည့်တဲ့နေ့ကြမှာပဲရောက်ရနော်နေဖန်ဆိုရင်ရက်50ဘုရားခင်ပို့ဆောင်ခုနကတော့ကျွန်တော်တို့တည်ဆိုတဲ့ဓမ္မသရှင်အင်တန်မှခွန်အားရတယ်ဘာဖြစ်လို့လဲနော်ဘုရားခင်ကကျွန်တော်တို့ရဲ့ကောင်းတဲ့အကြံစီဘုရားခင်ပို့ဆောင်တယ်နော်ဒီသချင်းကိုကြားပြီးတော့မှနော်အားနားထောင်လို့ကောင်းတယ်ဆိုလို့ကောင်းတယ်မဟုတ်ပဲနဲ့အသက်တာတလျှောက်လုံးမှနှလုံးသားထဲမှာယင်ပတ်ထဲမှာတိမ်ထားဖို့ဖြစ်တယ်လိုက်လျှောက်ခံယူတည်ဆောက်ဖို့ဖြစ်တယ်2024ခုနှစ်ဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ကျွန်တော်ကနော်ဆန္ဒ24ဖတ်ချင်နော်24ခုမြောက်တော့ဆန္ဒပေါ့မနေ့တုန်းကကျွန်တော်ဒီနေရာမှာလာတဲ့အခါမှာ23ခုမြောက်တော့ဆန္ဒပြောတယ်နော်တချို့လည်းပဲမိသွားပြီနော်တချို့လည်းပဲတတိမြတော်ဘူးနော်ဆိုတော့23ခုမြောက်တော့ဆန္ဒ2023ခုနှစ်ဒီနေ့ကတော့2024ခုနှစ်ဖြစ်လို့24ခုနှစ်24ခုမြောက်သောဆလာနော်တကယ်လို့နောက်နှစ်လာရမယ်ဆို25ခုမြောက်သောဆလာနော်အားလုံးပဲဒီမှာရှိတဲ့နော်ကျွန်တော်တို့နော်တာသမီညီကိုမောင်နှမတွေဆလာတရားအထိဖတ်နိုင်ပါစေဆုတောင်းပေးပါတယ်အာမင်နော်ဟုတ်ပါပြီနော်အခုလောလောဆယ်တော့24ခုမြောက်သောဆလာအဲ့တော့23ခုမြောက်သောဆလာကဘုရားသခင်ရဲ့ကြွယ်ကာခြင်းကိုပြောတာနော်ကျွန်တော်တို့ရဲ့သိုးထိန်တဲ့23ခုမြောက်သောဆန္ဒ24ခုမြောက်သောဆန္ဒဒီနှစ်ကတော့ဘာဆန္ဒလဲဆိုရင်ကောင်းကြီးမင်္ဂလာဆန္ဒဖြစ်တယ်နော်ကောင်းကြီးမင်္ဂလာကိုပေးတဲ့ဆန္ဒနော်ဒီနေ့ကျွန်တော်တို့ဒါဝိမင်းကြီးကဒီဆန္ဒကိုရေးတယ်ဒီဆန္ဒကိုသူရေးတဲ့အခါမှာဒါသူကအသက်ကြီးပြီတကယ်တော့နောက်ပြီးတော့မှဒီဆန္ဒကိုရေးတဲ့အခါသူကနှိတ်ချသောစိတ်နဲ့သူရေးတာပြောပြမယ်ဆိုရင်တော့ဒါဝိမင်းကြီးကလည်းပဲနော်သူရဲ့တသက်တာမှာဆိုရင်တော့ဟိုးဘလို့ပြောမလဲငငယ်ကလေးတဲကတိတ်ပြီးတော့မှအစဉ်ပြေတဲ့သူတော့မဟုတ်ပါဘူးညီကိုဒီထဲမှာသူကအနှိမ်ခံရတဲ့သူဖြစ်တယ်သူ့အမေကလည်းအကျင့်မကောင်းတဲ့မိမအဲ့ဒီခါကျတော့ကျွန်တော်တွေ့ရလဲဆိုတော့မျက်နှာငယ်ရတဲ့သူဖြစ်တယ်နော်သူ့အဖေကနော်တရားဝင်ယူထားတဲ့သူလည်းမဟုတ်နော်ကျွန်တော်ခါကျတော့ဒီကလေးကသူကြောင်းရတယ်သူများတွေကောင်းကောင်းနေကောင်းကောင်းစားတဲ့အခါမှာသူကဘာလုပ်ရလဲသူကြောင်းတယ်ဟိုးမှာဟိုးဆောင်းတီးပြီးတော့မှတော်ထဲမှာသူကြောင်းရတယ်သူအငယ်ဆုံးသူများတွေနဲ့စာရင်သူကမျက်နှာသာမရနော်ပရိုဖက်ကြီးကလာပြီးတော့မှရှင်ပြန်ရရွေးတဲ့အခါသူ့ကိုစင်ထဲမှာသူ့အဖေကထဲ့တော်မထဲ့ဘူးပြောပြမယ်ဆိုတော့ဒါဝိမင်းကြီးကနော်ဒီဒါဝိကလေးကဟိုးဘက်လင်မြို့မှာနော်ဒီယွာကလေးမှာနေရတဲ့သူမျက်နှာငယ်သို့တော်လည်းဘုရားခင်ကသူ့ကိုချီးမြှောက်တဲ့အခါသူ့ဘယ်ကိုရောက်သွားဟိုးယေရုရှလင်နန်းတော်ကိုရောက်တကယ်အင်ပါယာကြီးကိုပိုင်ရတဲ့သူဖြစ်တယ်အဲ့ဒီအပြင်မှာနော်သူကချမ်းသာတဲ့သူလည်းဖြစ်နော်အများကြီးပဲသူ့မှာပိုင်ဆိုင်တဲ့စီးရင်ဥစ္စာမိမလည်းပဲ9ယောက်ရနော်ကျွန်တော်တို့တယောက်တောင်မှဂျေစုတော်နော်သူရဲ့9ယောက်ဂျေစုတော်ကတော့မသက်သာဘူးနော်ဒါပေမဲ့9ယောက်နော်ဒါပေမဲ့ပြင်းကတော့ဆိုတော့ချောချောလာလာဖြစ်မှာကွာတို့မိမတွေလိုဝဝပြပြတော့မဖြစ်တော့ဘူးအေးဘာပဲဖြစ်ဖြစ်ကွာ9ယောက်နော်ရတဲ့တာသမီလဲ30ဩနေဘူးနော်သမီလဲ1ယောက်ပါသေးတယ်ဩခလေး30တောင်နော်နော်ဒါလည်းပဲကျေးဇူးတော်အဲ့တော့ချမ်းသာတယ်နော်လောကယာနဲ့ကြီးရလို့ရှိရင်အာလုံးပြည့်စုံတယ်မာနကြီးမဲ့ဆိုကြီးလို့ရတာဗောရှင်ဘုရင်ကြီးပဲနန်းတော်ထဲမှာနေတာတို့တော်သူကနှိမ့်ချတဲ့စိတ်နဲ့ဒီဆန္ဒကိုရေးတယ်တဲ့เนาะအငယ်တက်မှာဗာပြောလဲဆိုရင်အငယ်တက်မှာတဲ့เนาะဒီဆန္ဒကထာဝရဖျားသည်မြေကြီးနဲ့မြေကြီးတစားကို၎င်းလောကထက်နဲ့လောကသားတို့ကို၎င်းပိုင်တော်မူ၏တဲ့เนาะဟုတ်တယ်အာမင်ဗာဖြစ်လို့လဲထာဝရဖျားကမြေကြီးတဲ့เนาะဒီမြေကြီးကိုပိုင်တဲ့ဖျားဖြစ်တယ်မြေကြီးရဲ့တစားတဲ့မြေကြီးကိုတန်စာဆင်ထားတဲ့အရာမြေကြီးကကတုံးမဟုတ်တန်စာဆင်တာဗာရီနဲ့တန်စာဆင်ထားလေမြေကြီးတန်စာတွေကတော့မြေပေါ်မြေအောက်တယံစာတာတွေရှိတယ်သစ်ပင်တွေရှိတယ်ပန်းမန်တွေရှိမယ်သူရဲ့အစင်တစားတွေပေါ့ကျွန်တော်တို့ကလူကကွက်ကိုနေတော့ဒီတိုင်းပဲပေါ့အစင်တစားလဲကျွန်တော်တို့ဆင်ရင်ရတယ်လို့ဘုရားခင်ကဒီမြေကြီးတစားကိုလဲဆင်ရင်ပြီးတော့သူကိုယ်တိုင်ပဲပိုင်တယ်သူကိုယ်တိုင်ပဲပိုင်တယ်
Now the Kajara Logata will ever pine eh, General Yadi Utu Badu Mama Pine, Badu Pine, Piat came a pine eh. That Salancy Ajiga, that we Minji Kuranga, you are Wunkane ya, no Wunkane, Eddie Piemare, Mijida Apangulebe, Pine, Gogo Pine Lutena, Nabuanga Pine Lutena. That we mean the Edlum of Yobu, but do bind it, do go let Piat came bind it. Mijida alum bind it. Dine, Dijanzaga, do yet nature Jim of Pobiara. General in the town and the Sele Kunema, Dago won't come Lure. Now, that we mean the Pure Dime, General Lebe, the San Lango Pabi, oh, Mijiha, now Samaho. Now, Mijia Tazan, Naru Pine Sanea, now Samahobu. Look at that, Naruma Pine, now so go, Gulebe. Pine, but do a pine, ah, long will Piat came pine, eh? No, Piat came dally, pine shin, say pity. Caruma, Arab, Nayo, Yam Pitted. Me eat the quack with pine. Eddie, me eat the quack with Dulel Dosa, Nalenga Usa, Ninja, no, Arab on the labor, Ninja Kajara, the other to Jizzy Yau, the other to Yak, Mino, a tout hearted, you get Zan, you get it. Kaya to Ale Gayan, no, to Ale, to a Miba Boba, and we be there, Sajo. Who the only and I'm you bear? Bellsa, I do mamma do bear, I send mamma do diamond the cushion to buy Saint Hara, three child. They are to give Madame, I know. Hey, now let me know some so much that error. Now, that day would wash a young, Bema let that day. Me, Jiko and that day, or two, Twa Mime, Bombin Tama, no. Twa Mime, Milonia like it. Mount Punem, Mount Mel, Light Dwa, who your door. Nakata, Nakata, Bema Kata, let's go. Mijima Kata, Dimi Weboma. Now, Mimi, me, me, go do by that, Mount Pew by that, Mount May by that. Me, yea, Pian Pure, Eddie Nias Long, now my pine wood. Now, to Rugo, pine out, Tenija, and not here to Ruya Mar. The car, Pian Lara. No, do let in there what me, Greg, when I wrote by Nettina. No, not only Chelsea, but yeah, by Nettina. Together, get on me, yea, do by that, Tenija, and do up your shin shin. The two level move, men, a bit. ဒီမြေကြီးထဲရောက်ရမှာเนาะဒါဆိုတော့ခါကျတော့တကယ်တော့ကျွန်တော်တို့ကိုပိုင်ဆိုင်တဲ့သူဖျားသခင်ပဲเนาะအာမင်ဒုတိယတစ်ချက်ကတော့အခန်းငယ်2မှာเนาะဘာဖော်ပြလဲဆိုအကြောင်းမူကားထိုနေရာကိုတမုတ်တရားပေါ်မှာတည်၍ရေမြားပေါ်မှာမြဲမြံစေတော်မူပြီတဲ့เนาะတည်ရေပေါ်မှာတခုခုကိုသွားပြီးတော့တည်ဆောက်ဖို့စာလုံးဝမရတဲ့အရာဖြစ်တယ်เนาะအားလုံးကြားတဲ့ရေထဲရောက်တော့ပြုံးမယ် ပြောက်သွားပြီပေါ့ကျွန်တော်အဖိုးတော်ငယ်ငယ်တုန်းကဆိုရင်ဗာတွန်တင်းတင်းတာသိချင်းတပုတ်ရှိရေရေပေါ်မှာဒုက္ခလေးနဲ့အယုတ်ရေးတာဘာမှအရာမထင်ဘူးတဲ့ဟုတ်တယ်ရေပေါ်မှာသွားပြီးတော့အယုတ်ရေးဘာထင်မလဲဘာမှမထင်ဘူးပေါ့နော်ဒါပေမဲ့ဘုရားသခင်ကတော့အဲ့လိုမဟုတ်ရေပေါ်မှာဘာကိုတည်လဲဆိုခုနပြောတဲ့မြေကြီးကိုလည်းတည်တယ်မြေကြီးတစားကိုလည်းတည်တယ်နော်လောကသားကိုလည်းထားတယ် ဘထွေတရားတဲ့လူအားလုံးသိတာပေါ့ကျွန်တော်တို့ကရေမြားတာပဲရေပေါ်မှာပဲဒီကုန်းမြေတည်ထားတာဖြစ်တယ်အံအိုးစရာကောင်းတယ်เนาะအံအိုးစရာကောင်းတယ်ဘုရားသခင်ညံတော်ကိုပေါ်ပြတယ်ဘုရားသခင်ရဲ့တကိုးတော်ကိုပေါ်ပြတဲ့အရာဖြစ်တယ်ဝန်ခံရတယ်ကျွန်တော်တို့မလုံနိုင်မတတ်နိုင်တဲ့အရာကိုဘုရားသခင်တတ်နိုင်တယ်ဟိုးမော်တိုက်ကျွန်းနားမှာအဲလူတွေက တိုက်ကလေးတွေပေါ့ကဘာမြေကြီးအတုပေါ့ဒီနေရာမှာကတော့အာဖရိကတိုက်ဒီနေရာကတော့အမေရိကတိုက်စသည်အဖြစ်မြေကြီးအတုလောက်ပြီးတော့မှရှယ်ရခေါ်တယ်ဒီထက်မှလာဝယ်ကြနင်တို့ပိုင်ရမယ်ဆိုတော့တတိတွေလည်းပဲเนาะဟိုလာပြီးတော့ဝယ်ပြီးတော့မှယင်းနေမြုပ်နိုင်ကြဒါပေမဲ့သုံးလေးနှစ်ကြာတဲ့အခါကျတော့ဒါကအလုံးမဖြစ်ဘူးရေမြုပ်သွားเนาะအဲ့တော့ရေပေါ်မှာတီဆောက်ရတဲ့အရာဘယ်လောက်ခက်လဲနီးပညာ
ဖျားသခင်ကသူ့ရဲ့လက်တော်ကကောင်းကြီးမင်္ဂလာကိုပေးခြင်းတာဖြစ်တယ်เนาะဖျားသခင်ကသူ့ရဲ့လက်တော်ကကောင်းကြီးမင်္ဂလာလူရဲ့လက်ကကောင်းကြီးမင်္ဂလာမဟုတ်ဘူးဆရာသမားတွေပေးတဲ့ကောင်းကြီးမင်္ဂလာရှိပါတယ်မိဘများပေးတဲ့ကောင်းကြီးမင်္ဂလာမိတ်ဆွေများပေးတဲ့ကောင်းကြီးမင်္ဂလာရတယ် ဒါပေမဲ့အဲ့ဒါကဖျားခင်ပေးတဲ့ကောင်းကြီးမင်္ဂလာနဲ့တော့မတူဘူးတဲ့နော်ဒီဆန္ဒမှာဘာဖော်ပြဆိုဖျားခင်ရဲ့လက်တော်မှာကောင်းကြီးမင်္ဂလာကိုရယူဖို့အတွက်ကျွန်တော်တို့လိုက်နာရမယ့်အချက်က၄ချက်ပဲရှိတယ်အဲ့ဒါကဘာဖော်ပြလဲဆိုရင်တန်ရှင်သောလက်နဲ့ဖြူစင်သော
နှလုံးသားရှိတော်သူတဲ့မူတာကိုမမှီဝဲမစီကနော်မမှန်တော့ခြင်းဆိုခြင်းကိုမပြုတော်သူဒီထာဝရဘုရားဤလက်တော်မှာကောင်းကြီးမင်္ဂလာကို ခံရမြဲတဲ့ဘလောက်ကောင်းလဲเนาะဒီနေ့ကျွန်တော်တို့2024ခုနှစ်အတွက်ကောင်းကြီးမင်္ဂလာလိုချင်တယ်ဖျားသခင်ရဲ့လက်တော်ကရတဲ့ကောင်းကြီးမင်္ဂလာကိုလိုချင်တယ်ဆိုဒီ၄ချက်ပဲလိုက်နာစရာရှိတယ်ဟာဘလောက်ကောင်းလဲဒီဆန်းလန်းစရာကကျွန်တော်တို့ကို2024ခုနှစ်အတွက်ပေးထားတဲ့အရာเนาะဒီနေ့ကျွန်တော်တို့ခံယူတည်ဆောက်ဖို့ဖြစ်တယ်၄ချက်တည်းပဲ၄ချက်တည်းပဲဖျားသခင်ရဲ့လက်ကကောင်းကြီးမင်္
nè zi dò wè lè. Zi dò wè lè kà jà tu a mi a zi lè wè, tu a bì nà ma, mò bè lò bòng yì xì, e mò bè lò bòng yì nà ma, tu a jà nì lò dà yù sà chì nà, wè chì nà, tu a mi a, zi wè bì a, bì a nò mè tà, lù bì a lè kà, tu a bà bì a lè sà, a mi di mò bè lò wè bì a lè sà chì nè. Tu a mi a, bì sàn di jà mà mì jà nò bù lè, nà ဒီကလေးကနားကောက်တဲ့ကလေးဖြစ်တယ်။နော်မလေးမအောင်သူကမေရှိရှိမရှိနားမလဲဘူးဒီနားမှာပဲကတ်ပြီးတော့မှဒီမုတ်ဘုံနားမခွာတဲ့ခါကျတော့အမေကဆွဲသူကအဲ့မှာပဲကတ်နေတဲ့ခါကျတော့အစင်မပြေတော့အဲ့ဒါကိုလှမ်းတွေ့တဲ့ဆိုင်ရှင်ကပြောဟဲ့ကလေးဘာဖြစ်တာလဲမုတ်ပဲလို့စားကျင်လို့ယူသွားလေကွာမင်းနှိုက်သွားပြောတယ်မနှိုက်ဘူးပေးတည်နေပြန်သူကမေကအားနာကြီးစန်းဆိုင်ရှင်ကပြောတယ်နှိုက်သွားဆိုတာနှ
ဒီမှာဒီတိုင်းမနေဆန်းရှင်ကလည်းစိတ်ညစ်လာတယ်အလုပ်ရှုပ်ရကြတယ်မှာဒီသားမြောက်တော့ကိုယ်ယူကာယဖြစ်တော့လဘာဖြစ်တာတော့သူဒီမုတ်စားကျင်တယ်ဒီမုတ်စားကျင်မင်းအင်ကြီးလန်ကွာဆိုတော့အင်ကြီးလန်လိုက်တော့သူလက်နဲ့နှိုက်ပြီးတော့ထည့်ပေးလိုက်သူကဝန်တာဘူးပြန်လာလမ်းရောက်တော့အမေကဆူတယ်နင်ကတော့တော်တော်မလိမ္မာဘူးဆန်းရှင်ပြောတယ်ယူသွားဘာလို့မယူသွားတာလဲငါနှိုက်ပေးမယ်ဆိုလည်းမရဘ
ူနိုင်တော့ပို့ရတယ်။ဩနောက်ဆုံးတော့ဘသူကအလဲဆိုအမေကငါအနော်ဒီကလေးကတည်တယ်ဆိုင်းရှင်ပြီးရင်များများရမယ်အဲ့ဒါလိုပဲကျွန်တော်တို့ဖခင်ရဲ့လက်ကကောင်းကြီးမင်္ဂလာဖခင်လက်ကဘလောက်ကြီးမလဲတို့မသိဘူးဒါပေမဲ့တေချာတော့ဆရာစလိုင်းရဲ့လက်ထက်တော့ကြီးမှဖြစ်တယ်နော်နော်ကျွန်တော်တို့လက်နဲ့တော့ပိုကြီးမှဖြစ်တာနော်ဒါကျွန်တော်တို့မမ်းမီရဲ့လက်ထက်တော့ပိုကြီးမှပဲအဲ့ဒါကြောင့်လူစည်းကကောင်းကြီးမင်္ဂလာကိုမလို့ရှင်နဲ့မလဲနဲ့ဖျားသခင်ရဲ့လက်တော်ကပေးမဲ့ကောင်းကြီးမင်္ဂလာယူဆမ်းပါ။ယူဆမ်းပါ။ဒီနေ့24ခုမြောက်သောဆန္ဒကျွန်တော်တို့4ခုပြော။နံပါတ်1နံပါတ်1အဲ့ဒီကောင်းကြီးမင်္ဂလာနဲ့ထိုက်တန်တဲ့သူဟာတန့်ရှင်းတော်လက်ရှိရမယ်။နော်။ဒီနေ့ကျွန်တော်တို့လက်တန့်ရှင်းလာစစ်ဆေးကြည့်။ဖျားသခင်ရဲ့ကောင်းကြီးမင်္ဂလာကိုမလဲနဲ့သင်ရဲ့လက်ကတန့်ရှင်းဖို့လိုတယ်။ဒီနေ့တို့နေ့တိုင်းပဲလှုပ်ကြိုင်နေသွားလာတဲ့ရှားဖွေစားတောက်တယ်ဟုတ်တယ်။ဒါပေမဲ့အဲ့ဒီလောက်ကင်စားတောက်တဲ့နေရာမှာတချို့အရာတွေကမတန့်ရှင်းဘူး။ ပြီးပြီးတော့မှမတန့်ရှင်းမနဲ့လောက်ကင်တာရှိရဲ။မတိပဲနဲ့တန့်ရှင်းလောက်ကင်တာရှိရဲ။ကျွန်တော်အတင်းသားတချို့ဟိုးအရာဝတီတိုင်းမှာနေတယ်။တယ်လီဖုန်းဆက်အဖိုးကြီးတဲ့ကျမတို့အလုပ်ရတယ်ကျွန်တော်တို့အလုပ်ရတယ်တဲ့။ဆွတ်တောင်းပေးဦးတဲ့။ဘယ်မှာသွားလုပ်ရမလဲတဲ့။လောက်ကင်မှာသွားလုပ်ရမယ်ဟဲ့ဟဲ့။လောက်ကင်ကဘယ်မှာရှိမှကိုလည်းမသိနော်အဲ့တော့နင်းတို့ဘလောက်လက်ခပေးမလဲ30ပေးမယ်ဟာနင်းတို့ယုတ်ကတာဆန်နော်နင်းတို့ကနော်ဘာမှလည်းမတက်70ကလေးအောင်တာနဲ့အဲကွန်ပျူတာလဲဟိုနားမှာနှိပ်ဒီနားမှာနှိပ်ဒါလေးတက်တာနဲ့နင်းတို့ကို30ပေးမယ်ဆိုတော့ဟုတ်လားအော်ဟုတ်တယ်တဲ့တချို့ကွန်ပျူတာကျွမ်းကျင်တဲ့လူဆို25သိန်းတောင်ရတယ်တဲ့အဲ့ဒီမှာသွားဖို့လာခေါ်လို့သမီးတို့သွားမယ်အဖိုးဆုတောင်းပေးနင်းဟာတဲ့များပါလားနော်ငါလည်းခေါ်ပါဦး25သိန်းတော့20တောင်ရမယ်ဆိုတော့ခေါ်တယ်အမလေးအဖိုးတို့မခေါ်ဘူးတဲ့လူငယ်ပဲခေါ်တာတဲ့အပြူမဒီပဲခေါ်တာဩအဲ့လိုလားနင်တို့အလုပ်ကတမျိုးပဲဒါပေမဲ့သေချာစဉ်းစားဟိုရောက်နင်တို့သူများရောင်းစားဘဲနဲ့လုပ်မလဲနင်တို့ကလည်းအတ္တိအတ္တနော်ဆိုတော့တော်တော်ကြာဟိုရောက်သူများအမလေးမရောင်းစားဘူးတဲ့ကျမတို့အလုပ်လုပ်ဖို့သေချာပြောထားပြီတကယ်လဲသွားတယ်အာတလနလနေတော့ပြန်ပစံပြန်ပို့တယ်အိမ်ဒီပါတီဆောက်တယ်ဟာတေဟုတ်ပလားပေါ့နော်အဲအဲ့တော့ငါဆူတောင်းခလည်းပြေအောင်ဟာနော်လောကကြာသူရအဖိုးပြန်လာမှယူတော့တယ်ဘာဖြစ်လဲအိမ်အရင်ဆောက်ရအောင်မေအဖိုးကသမင်းစားစရာရှိရဲ့အေးထားလိုက်ကွာနော်နောက်မကြဝေးတစ်နှစ်တောင်မကြဘူးနော်
ဟိုမှာစစ်ဖြစ်တယ်လားထွက်ပြေးတယ်လားဘာမှမပါဘူးလေပြန်လာတယ်လီဖုန်းလည်းမပါဘူးဘာမှမပါဘူးခြေတော့နဲ့ပြေးရတယ်ခါကျတော့ပြေးလည်းပြေးတော့တယ်လီဖုန်းတဲ့အဖိုးရဲတဲ့ဒုက္ခဖြစ်ပြီဘာဖြစ်လို့ရုံးဆိုဟာဘယ်သူဘာမှယူလို့မရဘူးလမ်းလျှောက်ပြန်ရတယ်တဲ့ဟဲ့လောက်ကင်ကနေပြီးတော့မှရန်ကုန်ထိပ်ဘယ်လိုလမ်းလျှောက်မလဲနင်တို့ဥစ္စာကြပတ်စံမရှိဘူးလားမရှိဘူးတဲ့ဘာမ
ဒီနေ့ကျွန်တော်တို့ရှိတဲ့အဲ့ဒီမှာဝင်ပြီးတောင်းစားကြနော်နော်ဘာတောင်းစားလို့မရလဲအဖိုးရဲ့မြီးတွေပဲနော်အဖိုးရဲ့အသင်းသားတွေပဲပြောပြီးတော့စားကြတောင်းစားကြအဖိုးလည်းနေလို့ကြောက်တောင်းစားတဲ့လူဖြစ်ကုန်ပြီနော်အဲ့တော့ဖုန်းဆက်ရတယ်အဲ့မှာရှိတဲ့မိတ်ဆွေတွေသင်းဦးဆရာတွေအဲ့ဒီမှာငါတားသမီးတွေငါမြီးတွေလာမယ်မင်းတို့ကြွေးပါကွာငါတောင်းပါနေဆိုတော့တောင်းရတော့နင်တို့မကောင်းတာအဖိုး
ော့ခါကျတော့ပြန်ပြင်းတယ်သူတို့အပြစ်ရှိလားလို့ပြောငါတို့အပြစ်မရှိဘူးလေသူများအလုပ်ငါတို့လုပ်တာဒါပေမဲ့အဲ့ဒီလူလိန်တဲ့ကုမ္ပဏီမှာအလုပ်လုပ်တယ်အားလုံးကြားဘူးတာပဲကြားဖြန့်ကုမ္ပဏီဆိုတော့အဲ့တော့သူတို့ကတော့သူတို့တက်တဲ့ပညာလေးနဲ့သူများခိုင်းတာလုပ်တာလေသူတို့လုပ်ချင်တာမလုပ်ချင်တာမဟုတ်ဘူးကျမတို့အပြစ်မရှိဘူးမပြောနဲ့အဲ့ဒီလက်ကမတန့်ရှင်းဘူးမတန့်ရှင်းတဲ့အလုပ်အဲ့ဒါမလုပ်ရဥပမာလေးနောက်တစ်ခုရှိသေးတယ်နော်ဟိုးအင်္ဂလန်ပြည်မှာနော်အရက်ကုမ္ပဏီတစ်ခုသိမ့်နာမယ်ကြီးတယ်နော်ရှာရင်တန်အရက်နော်အာတောက်သိကုန်သိမ့်နာမယ်ကြီးတယ်ဈေးလဲပေါ်အဲ့တော့လူတွေကအဲ့ဒီအရက်ကိုအရန်တောက်ကြအရန်တောက်ကြတော့အဲ့ဒီရှာရင်တန်ဆိုတဲ့ပုဂ္ဂိုလ်ကလည်းတကယ်တထေးกว่าဖះတော့တကယ်ရှိခိုးတယ်အရက်ချက်ဆဲယုံကြီးဟီးနေအောင်တည်ထားပြီးတော့ရောက်ဇီဝသိပ်ဖြစ်တနေ့ကျတော့ तू ကဖះရှိခိုးပြန်လာလမ်းရောက်တော့လင်မြန်းနေกว่าအင်္ဂလိပ်နဲ့အင်္ဂလိပ်ချီနေအောင်ရံဖြစ်ကြဟာသူ့မိမကိုထုတယ်กว่าသူ့မိမကပြဆန်တောင်းတယ်กว่าမပေးဘူးกว่าခါရဲအလက်ထက်မှပါတယ်ဆိုတော့ရှာရင်တန်အရက်ပလင်းကြီးကင်ထားဒီဘက်မှာတော့မိမကိုနင်းရဲဟုတ်မိမကလည်းတောင်းခလေးကဘုရားကူ तू ကြည့်လိုက်တဲ့ခါကျတော့ဟာငါထုတ်တဲ့အရက်တောက်ပြီးတော့မှအလင်မြားရံဖြစ်ပါလားပြန်လာစိတ်မကောင်းတော့စိတ်ထဲမှာမပျော်တော့ဘူးတကယ်လို့ဒီလူကင်ထားတဲ့အရက်ပလင်းကတခြားအရက်ဆိုတော့ तू ဘာမှခံစားမှာမဟုတ်အခုကသူ့တစိတ်ကြီးအောင်မြင်နေတဲ့စိတ်ကြီး तू ပြန်လာနောက်ဆုံးကြတော့ तू ပြောနောက်တနေ့တော့ဆုံးဖြတ်လဲအဲ့ဒီအရက်ကုမ္ပဏီ तू ဖြတ်လိုက်ပြက်သွားတယ်တလောက်ပစ္စံရတလောက်ချမ်းသာတဲ့လမ်းဝင်ဝင်လိုက်ဖြတ်လိုက်လူတွေအံ့ဩသူတို့လည်းပဲရှယ်ရင်တန်နောက်ဆုံးကြတော့သူကပါလီမန်မှာအမတ်ကြီးဖြစ်တယ်တန်ပြီပြူပြီလွတ်တော်မှာအမတ်ကြီးဖြစ်လာတယ်နာမည်ကောင်းအခုဆိုရင်တော့ရှယ်ရင်တန်ဆိုတဲ့နာမည်ကသူတို့စီမှာဆိုရင်တော့စာပွဲခံတယ်တော့သူကောင်းပြုချင်းခံရတယ်ဘယင်မကြီးကတကယ်လို့ဒါဒီအရက်ကုန်တယ်တထေးတော့ဟုတ်တယ်ကွယ်ဒါပေမဲ့လည်းပဲတန့်ရှင်းတဲ့လက်မဟုတ်ဘုရားသခင်စီကကောင်းကြီးမင်္ဂလာမရတော့အရက်ချက်ရောင်းတဲ့လူပဲအချိန်တက်သေးသွားပျောက်သွားမှာပဲဟိုးသမိုင်းမှာတွေ့မှာမဟုတ်ဘူးဒါရမလို့ဒီနေ့နံပါတ်1ပါလို့ရမလဲငါတို့လက်ကအသက်ရှင်တော့လက်ဖြစ်ရမယ်နံပါတ်2ဘုရားခင်ကောင်းကြီးမင်္ဂလာရှိဖို့ဖြူစင်တဲ့စိတ်နှလုံးနဲ့เนาะနှလုံးသားဖြူဖို့လိုတယ်တဲ့ကျွန်တော်တို့မနေ့မိုးလင်းနှလုံးသားဖြူဖြူနဲ့ထလာတာဒါမဲ့ဟိုကကြားတမျိုးဒီကကြားတာတမျိုးဟိုကမြင်တာတမျိုးညလဲရောက်ရောက်နှလုံးသားရက်မယ်နော်ပြအိတ်သွားမကြိုက်ဘူးကြားရတဲ့အရာတွေအပေါ်မှာလည်းပဲကျွန်တော်တို့စိတ်ထဲကအမျိုးမျိုးခံစားရတော့ပြန်တုတ်ပြန်ဒီခါလေးကြပါစတဲ့ရတာမှပြောလိုက်တဲ့ဒီကောင်တီကောင်းမယ်ဟိုကောင်တီမကောင်းရင်ကောင်းမယ်သူကပြောမိရဲ့စိတ်နှလုံးမဖြူတော့ဘူးအဲ့တော့စိတ်နှလုံးဖြူဖြူထားပါစိတ်နှလုံးဖြူထားပါကြားရတဲ့အရာမြင်ရတဲ့အရာပေါ်မှာခံစားတည်ဆောက်မှုမဖြစ်ပဲနဲ့စိတ်နှလုံးကိုဖြူစင်အောင်ထားပါသခင်ဖျားကကျွန်တော်တို့မိန့်တော်မူတယ်နော်အားလုံးကိုချစ်ရမှာဘာနဲ့ချေးရမလဲရန်သူကိုတောင်မှချေးရမှာခရိယန်လေခရိယန်ဖြစ်သူတော်မှာခရိယန်ရဲ့နော်တရားကိုကျွန်တော်တို့မလိုက်ရှောင်ရင်ဘယ်နဲ့လုံးမလဲခရိယန်အတုဖြစ်မှာပေါ့အဲ့တော့ဒီနေ့ကျွန်တော်တို့နှလုံးသားကိုဖြူစင်အောင်ထားပါစိတ်နှလုံးဖြူဖြူလေးထားပါနော်ကျွန်တော်တို့တွေးရမယ့်အရာကြုံရမယ့်အရာဖြတ်ကျော်ရမယ့်အရာအများရှိတယ်ဆာလမန်ကတော့မနေဘူးပေါ့နော်တို့နှလုံးသားကိုသူကတော့နော်ကတ္တရာဘုံနဲ့လာပက်မှာပဲကျွန်တော်တို့ကဖြူစင်တဲ့စိတ်နှလုံးနဲ့ပြန်ပြီးတော့မှအဲ့ရဝင်းနိုင်အောင်ကြိုးစားရထာဝရဘုရားရဲ့လက်တော်ကကောင်းကြီးမင်္ဂလာရမှာဖြစ်တယ်။နံပါတ်3မလိန်နဲ့အခုဒီမှာလိန်တဲ့လူရှိလားလက်ညှိုးထောက်ကြည့်ပါဦးလိန်ဘူးတဲ့လူတွေငါတယောက်ပဲလိန်တယ်လို့ပဲနော်နော်နင်တို့ကလည်းမထောင်ဆိုငါတယောက်တည်းလိန်တယ်လို့ဖြစ်နေအဖို့ရအောင်လဲနင်တို့ထောင်ပေးအောင်လေမလိန်ဘူးမလိန်တဲ့လူမရှိဘူးနော်အေးကောင်းတယ်နော်
เออเด้งาตะมีก็တော့หมั่นเด้ตูเนงาเนตูตูเว้นางาတော့ลุเหล่งเว้บดุโกเหล่งเลยเนาะตะคักก็อัตตะมาไม่เหล่งเว้เนี่ยหนีโลไม่อยากราชื่อเนาะตูเมียเนี่ยပြောเลย white line โลပြောเลยเนาะผิวสินเนี่ยเหล่งเลยชื่อไม่ออกผู้เหล่งเหล่งน่ะเว้ผิวๆเลๆแม้ๆเหล่งๆเหล่งๆน่ะเว้อย่างเว้นอนได้ยาละตะคุชื่อตะนี้อ่ะจนว่ามีตูเมียขอเลยอภวายะเฮ้ยเนี่ยงารู้สั่นตั้วไว้อ่ะอ๋อเนี่ยเออสั่นตั้วไปไปประสันเทพี่ตั้วไอ้นี่มาดูแลเนี่ยเอาแท้สรว่าสั่นแล้วอันตรายไม่กုံเนาะสั่นกองเนี่ยหาไล่ชาเนี่ยเฉยมาพี่นั้นมาโหต้นแลเนี่ยกุมารีเตี่ยวล่ะอะบวชนครนี่จี้อုံးเนี่ยตู้สินหมอมานครนี่ดิเนี่ยเมคอัพดิเว้ยกုံลงเว้ยตูเลยเป็นสိတ်ป่าตั้วเนี่ยดิสั่นกูไม่วะพี่เนาะอลาลงก็รอสั่นเว้ยพวกไอ้เนี่ยตูจี้รอนครนี่เนี่ยแหละอมุญๆกว่าอ๋อตะคายตะสินมีตะสินအရန်ကောင်းတဲ့ branded တွေလည်းပါတယ်ကြီးတဲ့ဒါရတဲ့ဈေးသိတ်ကြဈေးချထားတယ်ပေါ့နော် promotion လုပ်တယ်ဒါကြောင့်အဖွားကြည့်တယ်ကြည့်လဲကြည့်လာတော့ကင်လိုက်တဲ့တခန်းကြီးတတော် 8000 တဲ့အာ 8000 तू ကတော့မမြင်ဘူးပေါ့ तू ကကြည့်လိုက်တဲ့ခါကျတော့သူများဈေးတွေပါတွေကလည်းလေပါလည်းတခန်းကြီးဆိုတိတိလေးတွေပဲရိုက်ထားတာလေအဲ့ तू ကမမြင်ဘူး तू ကမမြင်ကျွန်တော်ပြောတယ်ကြည့်တန်းတဲ့ဒါကောင်းလားတဲ့ကျွန်တော်သိတာဘောဟုတ်တာအရန်ကောင်းတဲ့ဟာကြီးဈေးတော်မှ 8000 ဆိုဒါမဲ့စလုံးကတေးသေးသူကမမြင်ဘူးကျွန်တော်သိတယ်ဒီ8000ကကောင်းမကောင်းဒါမဲ့ကျွန်တော်ပြတ်မကောင်းဘူးလို့ဘာဖြစ်လဲသူဝယ်မှာစိုးရင်လို့လေသူဝယ်ဘာဖြစ်လဲဟိုဆံမရတော့ဘူးနော်အဲ့ဒါသူကတော့စိတ်ဝင်စားနေပြီဟိုကလေးမှလည်းရှင်းပြကျွန်တော်လည်းကျွန်တော်ကြည့်တော့စလုံးကတေးသေးလေးရိုက်ထားလို့တော်သေးတယ်ကျွန်တော်လည်းကောင်းကောင်းမမြင်ပါဘူးဒါမဲ့ကျွန်တော်ပြောတယ်ဟာဒါမကောင်းဘူးဒါကြီးကွာနော်အလကားဟာကြီးနော်နင့်နဲ့မလိုက်ဘူးနော်အယောင်လည်းမကောင်းပြောလိုက်တာအဲ့နှခန်းဒီကုမ္ပဏီထုတ်တဲ့သူကြားရင်တည်တောင်းတည်သွားနိုင်အဲ့လိုပြောပြီးတော့မှပြန်ချလိုက်နောက်တစ်ခုသူရှာရှာရှာနောက်ဆုံးတစ်ခုသူတွေ့ဒါဘယ်လိုနေလဲဒါကတော့အပေါ်စားกว่า 6,000 လောက်ပဲရှိတယ်ဟာဒါတော့သိကောင်းနေမကောင်းဘူးပြောတာလဲကျွန်တော်ပဲကောင်းတယ်ပြဒါသိကောင်းနေနင့်နဲ့ဆိုကွက်တီးပဲအယောင်လည်းအယမ်းလှတယ်နော်ယူပါဆိုသူอยู่เด้นะไอ้เลี้ยยอกยอซูเมเล่หลุยอจูยอเออจิโน่เลยกางๆกางจีไปดาบ่บัดพี่โนจโน่แม้มาเว้ยจโน่ฉิโลอยู่ท่าแห่แม้มาบัดพี่โนจโน่เล่นเลยสั่นไม่อ่ะมาซูโลเล่นเด้นะเออเปลี่ยนเสียจิงาติโลเล่นไล่ด้วยจิบ่ผิดเลยพญาทิกินเสียกางจีมิงล่ะปိတ်ตัวพญาทิกินอ่ะบ่เปล่าเลยไม่เล่นหยับูเด้ไม่เล่นหยับูเออพญาทิกินเสียกางจีมิงล่ะอะติပြန်ခင်လက်တော်ကရမယ့်ဥစ္စာကိုငါတို့ကလွယ်လွယ်ကူကူပဲငါတို့ကညင်းလိုက်တယ်အချင်းမပြေဘူးเนาะအဲ့တော့ကျွန်တော်ကတော့လိမ့်တယ်เนาะနောက်မလိမ့်ဘူးလဲကြိုးစားမယ်ပေါ့เนาะအဲ့တော့ဒီမှာရှိတဲ့သူတွေလည်းဘုရားခင်ရဲ့ကောင်းချီးမင်္ဂလာကိုလိုချင်တယ်ဆိုမလိမ့်နဲ့เนาะမလိမ့်ကြပါနဲ့เนาะဘုရားခင်ကဖြောင့်မတ်တော်ဖရာဖြစ်တယ်เนาะနံပါတ်4တစ်ချက်ကဘာလဲဆိုလို့ရှိရင်တဲ့နံပါတ်4တစ်ချက်ကမကျင့်ရဘူးတဲ့เนาะကျင့်ဆိုခြင်းကိုဘုရားခင်ကခွင့်မပြုအဲ့တော့မကျင်တဲ့သူဖြစ်ဖို့လိုတယ်။ခါလေတူကသိကျင်ချင်တာပဲ။သူများကနော်ကိုပြောတဲ့ဟာကိုယုံစီချင်တော့ဘလို့ပြောလဲ။ဟာဖះဆုกว่าနော်တကယ်ဖះကြီးဆုဘယ်နဲ့လုပ်လဲ။နော်ဖះဆုတဲ့ကြောက်စရာဘလောက်ကောင်းလဲ။ဖះဆုကျင်ရငွေပွေးကြိုက်ပါစေ။တက်တာရဲ့အလုံးမဟုတ်ဘူး။နော်နော်ငွေပွေးစွာနော်ကြိုက်လိုက်ငွေပွေးကြိုက်ပါစေ။ဘာဖြစ်ယုံစီချင်တာလေ။ယုံစီချင်တော့မလုပ်ပါနဲ့မကြိမ်ပါနဲ့ဖျားခင်လက်တော်ကကောင်းကြီးမင်္ဂလာမရဘူးဖြစ်တယ်။ဟိုးအင်းစိမ်မှာကျွန်တော်မိတ်ဆွေတယောက်ရှိတယ်။သင်းဦးဆရာ။ဆရာကြီးနာမည်ကဆရာနာမည်ရောမိတော်နော်။အဲဒီဆရာကြီးကသူနဲ့ကျွန်တော်အရန်ခင်ကြ။အရန်ခင်ကြတော့ကျွန်တော်တို့ကနော်သွားသွားလာလာပေါ့။သူကတဖြည်းဖြည်းနဲ့ဩဆရာကြီးစိမ်မအောင်နဲ့နော်။အဲဒီဆရာကြီးအခုတော့ဘုန်းတော်ဝင်စားပြီး60နှစ်နှစ်မှာဆုံးသွား။သူကတခါကဲကျွန်တော်တို့အရန်ခင်မင်းတဲ့သူဖြစ်တဲ့ဒီအန်တို့ဖြစ်နေလည်းပဲသိတယ်အဲ့ဆရာကြီးကမိတ်ဆွေတွေပဲကျွန်တော်တို့တရောတွေပါရေရှောက်ဝယ်ကြတဲ့သူတွေပေါ့အဲ့တော့သူကသိကြွားတယ်ဒီဆရာကြီးကတင်းအောင်ဆရာလက်ခ4000ပဲရအဲ့ခင်အစင်းသားရလဲစင်ရသားတွေကြီးပဲအဲ့ဒါဒါမဲ့သူကကြွားတယ်ကွာသူသူကလက်ခ4000ဆိုတော့ဘလို့မှမလောက်နိုင်ဘူးဒါမဲ့သူ့သားကသူ့ကိုအော်ငါဖြစ်အသက်ကြီးပြီအမှုတော်ဆောင်ဖြစ်တော့ရှာရှက်ပါကြက်သားလေးနှစ်တုံးဝယ်ပြီးတော့ချက်ကျွေးလိုက်ငါလေးတတုံးဝယ်ကျွေးလိုက်အဲ့လိုဝယ်ကျွေးတာပြန်တဲ့လူတွေကမစားရရှာဘူးအဲ့ခက်မှာရှာပါတော့အဲ့ဒါကိုသူကဂုံစားတာဒ
တနွန်းနွန်းနေရောက်ဒီနေ့စိတ်မောင်ကိုဘုရားသခင်ကကြက်သားဟင်းနဲ့ကျွေးတယ်နောက်တစ်ပတ်ဒီပတ်စင်ဘုရားသခင်ကစိတ်မောင်ကိုငါဟင်းနဲ့ကျွေးတယ်စိတ်သားနဲ့ကျွေးတယ်ဝက်သားနဲ့ကျွေးဆိုအတင်းသားတွေကကြည်ပြီးတော့တည်ကြတာပေါ့နော်ဒါသူဒါကသိမကျင်တော့သူဒီလိုပဲကြွားကြွားနေတော့သူဒါဒီအဖိုးကြီးကွာတကယ်ကျွေးရတာဘာလို့လဲငါကျွေးရတာငါတော့မစားနိုင်ဘူးသူ့အတွက်ဆိုမှတတုံးလေးနဲ့တုံးလေးကျွေးတာကို तू ကတော်တော်ကျွေးမှတ်တာဒီအဖိုးကြီးကိုပညာပေးမယ်ဒါလောက်တော့သူ့ဘုရားသခင်ကကျွေးတယ်ပြောတယ်နေကြအခုအလှိုင်သားရပေါ့နော်ဒီနေရာတွေကအရင်တုန်းကတော့တော်ပဲရှိတာလေကွင်းနေရှိတော့ तू ကအဲ့မှာလေလို့တော့အဖေတဲ့ဒီနေ့လေကွင်းသွားရအောင်အဖေကလည်းမသိချာဘူးဟိုကဒုက္ခပြီးတော့မှာကလည်းသူကလည်းသားခေါ်ရဆိုအေးလိုက်သွားမယ်လေဆိုတော့လိုက်သွားတာနေပူတော့နေကင်းကြီးကောက်ရိပ်ပြီးရဲ့အချိန်ဖြစ်နေတယ်เนาะဒါရိုးပြတ်တေးဟာနေရပူတဲထဲမှာဒီကောင်ဘာလို့ငါ့ကိုလာခေါ်လာလဲမသိဘူးကွာသူကတော့မှအလုသားလို့သူကငုတ်တုတ်ကြီးထိုင်ဒီကောင်ဘာများဖြစ်လဲဆိုဒါပေမဲ့ထိုင်ရင်အိတ်လိုက်ရင်ပြန်နိုးလိုက်နဲ့၁၂နာရီလဲထိုးတော့ဗိုက်စားသားရင်ထမင်းမစားသေးဘူးလားအားစားမယ်ဖေကလည်းပြန်လာတော့အဖေကိုထမင်းခုပေးတယ်ထမင်းတပကနဲ့စားတစ်ခွက်ပဲဘလို့လေမင်းဟာဆိုဒီနေ့ကဘုရားသခင်ကအဖေကိုစားတစ်ခွက်နဲ့ပဲစားခိုင်းတယ်ဘုရားသခင်ကြွေးတာကကြက်သားလည်းမဟုတ်ဘူးဝက်သားလည်းမဟုတ်ဘူးဘာလဲဒီနေ့စားဩသူသိသွားပြီဒီကောင်ငါ့ကိုပညာပေးပြီနော်ငါပြောတဲ့ဥစ္စာတွေငါ့ကိုပညာပေးပြီဘာလို့လဲဆိုတော့တခါရဲကဲဆူတောင်းတာပေါ့ကွာဘုရားသခင်တော့ဒီနေ့စားတစ်ခွက်ပေးတာလည်းပဲကျေးဇူးတော်ပါပဲဘုရားကြွေးတာကျေးဇူးတင်တယ်စားနဲ့ပဲစားနော်အဲ့တော့သူကစားလေထဲစားလက်ကကတ်ရောမျိုးမကြောက်နော်အဲ့ဒါနဲ့တော့ဆုံးလက်ကလေးကတ်နေတော့တွားပြီးတော့ရေကန်လေးနဲ့မှတွားပြီးတော့လက်ဆေးတာနှွေရသည်ကြီးကွာနော်ဈေးတဲ့လည်းမလားမြစ်ချောင်းနဲ့ဝေးတဲ့နေရာအဲ့ဒီလက်ဆေးလို့ကြတဲ့ရေခွက်ခွက်လေးထဲမှာတွားလက်ဆေးနဲ့ခြေတော့ချော်တာခါလက်သူ့ခြေတော့ကအေးရေအိမ်တိတိလေးကိုတွားကလော်မိရဝုန်းနဲ့ငကျင်းတကောင်ထွက်လာဟာ90တန်းငကျင်းတကောင်ထွက်လာသူကအဲ့ဒါတွေ့တဲ့တွေ့ရဝန်းတာအားရနဲ့ငါဖတ်ရတာဒါရေးဒီမှာဒီနေ့ဖျားခင်ကစိတ်မောင်ကိုငကျင်းတကောင်ပေးတယ်ကင်လိုက်กว่าသူသားအံ့ဩလို့တေခါနေဖြစ်သွားနွေရသည်ဒီလိုလှိုင်းတရားနေရာမှာမြစ်ချောင်းနဲ့ဝေးတဲ့နေရာဘလို့လို့ငါးတကောင်ရောက်လဲမသိဘူးဈေးတယ်လဲလာပြီးတော့ပြုတ်ကြကြငဲတယ်ဆိုရအောင်လဲဈေးတယ်လဲမလာဘူးအရန်အံ့ဩစရာကောက်နေတယ်ဘုရားရဲ့တက်တည်ဖြစ်ဖို့ပဲတခါလဲသူကကောက်ပြီးတော့သူ့သားအဲ့ငေါ့ကင်းနဲ့သူ့အဖေကိုကြောက်လာနော်အိုးဘုရားခင်ကငါ့အဖေဖက်မှာတကယ်ရှိရငါတော့မထော်မနှမ်းလို့လို့မဖြစ်ဘူးနော်တောင်းပန်တဲ့အဖေကျွန်တော်လှုပ်ကြံမိပါတယ်နော်နောက်နေ့ဥပုံနေ့ရောက်တဲ့အခါသူ့ဘုရားရှိခိုးဒီနေ့ကွာဘုရားခင်ငါ့သားငါ့ကိုစားနဲ့ထမင်းကျွေးแต่แม่พยาธิแกมันเหนียวง้าตะกองโปไล่เตะตุตาอาเสกวยเปียยอแต่เป็นแม่ตุตาแลน้าถองอ่ะบ่เอ้อเนี่ยไอ้งาจิ๊กโกอาจารย์โกเปียวพยาธิขุบิเปี่ยนตวออมลีอเปญแลยอกยอตีนดอกกะบาเปียวเลยซอเสียจีดีเนี่ยเตียฮ้อน่ะใต้น้าถองลูกกองเนี่ยตะเกยอห่อเยล่ะตูอ่ะตลอดนี่ขันซาเนาะตีนอูเสียผิดไปอมุรซองผิดไปตูတကယ်ဟုတ်ရဲ့လားဆိုတော့မယုံဘူးတရားကောင်းအောင်ပြောတဲ့နှုတ်ကပတ်တော်လို့ထင်တာအဲ့တော့သူကပြောငါသားရှိတယ်လေကွာငါသားကိုမေးကြည့်မဟုတ်ဘူးဆရာကြီးသားကိုကျွန်တော်မမေးဘူးကျွန်တော်ပြောတာဆရာကြီးချိန်ပြောရဲ့လားဒါအမှန်လို့ချိန်ပြောရဲ့လားဆရာကြီးကပြောလဲချိန်တော့မပြောဘူးချိန်တော့မပြောဘာဖြစ်လဲဆိုတော့ဘုရားခင်ရဲ့ကောင်းချီးမင်္ဂလာငါမရတော့မှဆိုလို့မချိန်ပြောဘူးတဲ့ကျွန်တော်အဲ့တည်င်းကြားတဲ့ခါမှာအဲ့အကြောင်းကြားရတဲ့ခါမှာတကယ်တိဆောက်เสียဖြစ်တယ်ငါတို့ကလူတွေကိုယုံစီခြင်းလို့ဘုရားခင်ရဲ့ကောင်းချီးမင်္ဂလာနဲ့လွဲလဲတာဖြစ်တယ်နော်ဒီနေ့ကျွန်တော်တို့ပြန်ပြီးဆင်ခြင်း၄ချက်ပဲနံပါတ်၁ကကျွန်တော်တို့သန့်ရှင်းတဲ့လက်နဲ့လှုပ်ရှားပါနံပါတ်၂ကတော့စိတ်နှလုံးဖြူစင်စွာထားပါနံပါတ်၃ကလိမ့်မပြောနဲ့နံပါတ်၄ကချိန်ဆခြင်းမပြုနဲ့ဘုရားခင်ရဲ့လက်တော်ကကောင်းချီးမင်္ဂလာသင်တို့ရမှာဖြစ်တယ်ဘလောက်ကောင်းNow ဆက်ပြီးတော့မှအခန်းငယ်ခုနှစ်မှာအချင်းတကားလို့တကားမုတ်ကိုကြွလိုက်ကြအချင်းထာဝရတကားလို့ကိုကိုကြွလိုက်ကြဘုံကြီးသောရှင်ဘုရင်ဝင့်တော်မူမည်ဒီဆန္ဒမှာ၃ချက်ပဲရှိပါတယ်အဓိကအချက်နံပါတ်၁ကတော့ဝန်ခံခြင်းဖြစ်တယ်နံပါတ်၂ကလက်တော်ကကောင်းကြီးမင်္ဂလာနံပါတ်၃ကတကားမုတ်ကိုကြွလိုက်ဖို့ပဲကျွန်တော်တို့နှလုံးသားတကားတွေပိတ်ထားတာကြာပြီနော်ဘုရားခင်ဝင့်လို့မရဘူးအနားမှာနေပြီးတော့
靠把的那弄那的家伙稳不欧手不都到地的高级啊某几个被他了没赚呢地里上来下那弄那的家伙会开呢那弄那的家伙赚来吧那碰击的新兵稳到母米哎你碰击的新兵啊别读你高跟不去唐乌拉皮啊地图皮啊地碰击的新兵哎你碰击的新兵就能弄弄那个欧手不路了地里就能弄弄那个不读欧手嘞卡的修路啊过过过别欧手的修路啊的查的过欧手开但别没地马上那弄那的高碰击的新兵欧手开不对那龙大的家伙叫我撇的，那唐人那三里口那那龙大的家伙叫我撇的，喏，就那说个人就偶尔啦，啥不他妈上看见石头，俺爱石头嘛，一口对有几斤苗林斤七千一吨吧，地里是一七千米大个，俺面上撇的，地里就那说那龙大的家伙骗不了，七千米大呢多呀啊。七千米的那个，那他们那些内裤呢嘛，就是说南北的皮子看过，用几斤那边多一点呀？喏，一包五十老多工多米，咱们讲的一包东亚呢，这些呢，这些呢，可能一股，就那说塞比了嘛，多难不？南北的用几斤那多吧？皮子看过没？用几斤多吧？皮子看过安南的多吧？喏，而且你看了没讲嘛？开开吧嘞，别慢慢嘞。勇敢呀的一千年品牌啊家的嘎啦那边品牌都到那边皮亚的看过有几千年多吧别就干别看耶稣是我蓝小拉的别不嘛来耶不嘛蓝小拉路的要耶不嘛蓝小的还别别没有个爸爸嘛别动啊嘛没事给那来是嘛嘛好那你别人家你们爸爸耶不嘛过去不完的蓝小拉的都哈把叫来说有几多叫皮的用几多叫蓝小奶奶，就那说在大不老别开开开开，一包嘛蓝小的老多没开不，喏，哎说别丢个一包嘛蓝小被拉给了，用几千两，都到来别那嘛蓝的包面皮了，谁都漏拉的看见了没有呢？不看耶稣个走来过说呀，今天用几千来多吧，那唐人那十里块，偏的看过有嘛喏，偏的看过用几锅子比如嘛多不样皮巴的。讲因谁寂寞，就是要点看嘛。都是天下的吧，对的，一旦有错的，底下个给人下瓜，也来补补。都讲俺来的看嘛，这边没队伍，哎，那就那没了，肯定这边把皮肉啃来啃来，一点嘞，没一步嘞，没那个这边没保护的，哈，俺我是那边，没保嘞，没保是啊，讲俺来搬菜，不咯，搬别搬别机，那底下我记下啦，有个了多多，我们讲那边那。哎呦，看呀，地地方嘛，天空下楼的，天那不老实嘞，天那着，朝阳老实吧嘞，哦，多多面大呗，好的。但没，哎，天空下看呀，啥得啦？别那单来说累单嘞，哦，有出的变啥嘞？没得不？那，但别没多少白些，多少代表嘛？天空下楼的，楼啊七百，哎，今年嘛，都啊得不通没？今年楼啊啥没得不？把别来说，可能可能，但别没人没得得看嘛，喏。啥子叫我们修？第六百多座在修不了嘛？第皮亚江啊，顶边的山里那边多少在修呢？那皮亚把嘞，他妈的钱还漏，那江山还漏压嘞，那怕大不？那边没嘞压嘞？哎说，哎你电脑嘛，第电脑下几个？电脑下漏多，就那我表嘞，我说啊电脑嘛嘞，江山电脑漏没？离业，拿去吧，就那来多，你看嘛妙不？那哎呢，要得呀！就讲我们就那几年，就讲啊，都到有收入嘛。地讲啊，谁来那么对，小来那么对。可那你了，可你第二个你们讲刚盖楼嘞，铺也拉嘞，刚盖人拉个树当边嘞，树当边边嘞看见了，现在快抓油抓油了嘛，就讲我浪，将来的些啊，就讲伊，那到的，我可能也到的。比如表达的有个哈按我来的呢那来出生那边哎那个就是有嘛来见片的第二要个骑到靠多路骑到旧多路帮盖路拉哎出当比都刚一边到边多边啊文学的路来拉的你们刚的路啊没有没有拉的别都嘛谁有谁干不到谁有谁干了没修哎呦，这边伢嘞，伊们在哪呗？他要他有个有米造家的，造家的，
စိတ်ထဲမှာတော့သူများအသိတော်ဆိုကိုယ်လည်းဘာမှပြောကြည့်ပဲကြည့်နေတာဒါပေမဲ့တော်တော်အရဲကောင်းနေပဲစိတ်ထဲမှာအဲ့လိုခံစားကျန်းစာတင်တန်း၄ရက်၃ရက်စလုံးသူကကတဲ့ချင်ပဲကျွေးကတဲ့ချင်ဆိုင်ဆိုင်နဲ့တတရနှစ်ယောက်တော့ဘာရနာရောဘာရနာအော်မခံနိုင်အောင်နာဘာရရှင်းရှင်းပြန်တော့ပြတင်ငယ်ချင်းငါဘိုက်နာရောအိုးလာခဲ့လာခဲ့ဘိုက်ပေါ်မှာလက်တင်ပြီးတော့မှသူကဆူတောင်းပြီးအော်အေးတက်တာလားတကယ်ချင်းနည်းနည်းတော့တက်တာလေနည်းနည်းတက်တာလုံးလုံးပြောက်ရအောင်တဲ့ဟေးကလေးတယောက်ရေယူခဲ့ရေယူပြီးတော့သူ့ကောင်းကိုလောင်ကြလာသင်တန်းလေးရဲ့သူပြေးလွှားနေဒီကောင်းကကြလာတဲ့ကြီးကအမဲကြီးတွေပဲအနစ်တွေကြီးပဲတောက်လိုက်တဲ့ဟင်ငါဘာလို့တောက်အောင်လဲမြို့စာကောင်းကြီးဟုတ်တယ်တဲ့တို့ရွာမှာဒါဆေးပဲအလုံးကဒါကိုယုံကြည်ပြီးတော့တောက်ကြတာပျောက်တယ်တဲ့သင်ဦးဆရာရဲ့ကောင်းကြီးဟာဒုက္ခနော်တောက်ရအောင်လေကြီးကမဲတူးနာငါပိုက်ရနာတော့နာတယ်ဒါပေမဲ့မတောက်ချင်ဘူးဟဲ့ကောင်ငါတော့မင်းအတင်းသားမဟုတ်တော့ပျောက်ပါမလားစိတ်မပူနဲ့ပျောက်တဲ့ဒီရွာမှာဒါဆေးပဲအမလုတ်ပါနဲ့ကွာနောက်ဆုံးကျွန်တော်မတောက်တော့သူကပြောတော်တော်အားရဲဆရာတဲ့ဒါတောက်ရင်ပျောက်တာပဲအခုတော့သူများသူ့ကိုထမ်းပြီးတော့မှဟိုးမော်မြိုင်ပို့ရတယ်မော်မြိုင်ရောက်မှပဲဆေးထိုးပါညာနဲ့တက်တာသွားတယ်သူဟာလည်းမတောက်တော့ဒါပေမဲ့အန်ဦးဆရာကောင်းတာအိတ်သင်းဦးဆရာရဲ့အိတ်ထဲမှာစတဲ့ဆောင်ရှိတယ်အမြဲတမ်းထည့်ထားဘာလဲဆိုတော့ဤဆရာဒီနော်ကျွန်ုပ်တို့အသင်းတော်ရဲ့နော်သင်းဦးဆရာဖြစ်ပါသည်သူသွားလာတဲ့အခါမှာတနေရာရာမှာဘုန်းတော်ဝင်စားခဲ့ရင်တဲ့သူ့ရဲ့ခန္ဓာကိုယ်အလောင်းကိုပြန်ပို့ပါအသင်းတော်ပိုင်ဖြစ်ပါလေ။အိုးအောက်ကမှတ်ချက်အကယ်၍ခက်ခဲလို့ပြန်မပို့နိုင်ခေါင်းဖြတ်ပြီးပို့လိုက်ပါဘာဖြစ်ဆိုဒီကောင်းကြီးကိုတောက်ရရင်သူတို့ယောဂါပျောက်တယ်လို့လုံးဝယုံကြည်တယ်ယုံကြည်တဲ့အတိုင်းပျောက်တယ်ကွာယုံကြည်ခြင်းတော့ဘလောက်အံ့ဩစရာကောင်းတယ်ဒီဆရာကြီးကိုယုံတာကျွန်တော်တို့စာသူတို့ထက်လည်းအများကြီးတက်တယ်ကျွန်တော်ကပြောမယ်ဆိုရင်သူနဲ့ရှင်ကျွန်တော်ယုတ်လဲပူချောဒါပေမဲ့အမေရိကပြည်ကျွန်တော်မရောက်ဘူးဒီဆရာကအမေရိကပြည်ရောက်တယ်အံ့ဩစရာဘာလို့အမေရိကပြည်ရောက်လဲဆိုတော့သူ့အသင်းသားတချို့ကစာမတက်လို့ဒီလုံဖြစ်တယ်လို့အောင်းမိတော့လေတချို့ကဟိုးဗါလဲကမ့်နေမှာသွားပြီးတော့မှစတက်လာကြတယ်နိုင်ငံခြားရောက်သွားတယ်ဟိုးဗါလဲဟိုဆန်ဖရန်စစ္စကိုနာမှာဗါလဲဟိုကွန်ပျူတာလုပ်တဲ့နေရာဆီလီကွန်ဗယ်လီလာအဲ့ဒီနေရာမှာသွားပြီးတော့အလုပ်လုပ်တာစတက်မှတာအဲ့ဒီလူတွေဟိုမှာနေမကောင်းဖြစ်စေးတော့မပြောက်ဘူးတဲ့အဲ့နဲ့သူဆရာကိုပြောတယ်ဆရာကြီးကျွန်တော်တို့ကိုနော်ဒယ်လီနဲ့ကောင်းရေပို့ပါအောင်းဦးစရာဘလောက်ကောင်းလဲဆိုတနှစ်ကိုငကန်လာလောက်ပို့ရတယ်အဲ့ဟာကကောင်းရေကောင်းရေသူတို့ရဲ့ယုံကြည်ခြင်းကအဲ့လိုမျိုးအားရပါရကိုယုံတာသူ့ဆရာကိုလည်းနောက်တော့ပို့လို့ခက်တဲ့ဆရာကိုဖိတ်ခေါ်ဆရာသွားတရားဟောတာမဟုတ်ဘူးကောင်းရေကြီးကိုယူလာတော့ရောက်တဲ့နေရာမှာကောင်းရေပဲလောင်းပြီးတော့ဆရာကြီးကြီးအဲ့ဟာကပါလဲဆိုယုံကြည်တာနော်ကျွန်တော်တက်လုံးသွားလာတဲ့အခါမှာဒီယုံကြည်ခြင်းမျိုးမတွေ့ဘူးဒီနေ့ဖျားသခင်ကိုအဲ့လိုအကျွေးမဲ့ယုံကြည်မယ်ဆိုရင်2024ခုနှစ်ကကျွန်တော်တို့အတွက်ဖြစ်ပါလေဒုတိယတစ်ခုကတော့ဗာလဲဆိုရင်မျောလင့်ခြင်းနဲ့သွားဖို့ဖြစ်တယ်ကြည်လိုက်တော့မျောလင့်ခြင်းမရှိတော့ဘူးလားရှိပါတယ်ဘုသူစီမှာရှိလဲခရစ်တော်စီမှာပဲရှိမျောလင့်ခြင်းကဘုသူစီမှာပဲရှိလဲခရစ်တော်စီမှာပဲရှိတချို့အသင်းသူအသင်းသားတွေဘလောက်တောင်မျောလင့်ခြင်းအားကြီးလဲကျွန်တော်တို့အရှုံးပေးရတော့အမှုတော်ဆောင်တွေတင်းအောင်ဆရာတွေတောင်မှမနိုင်တဲ့တော့မျောလင့်ခြင်းမျိုးသူတို့ရှိတယ်။အိမ်တမတီဆောက်ဆရာဖြစ်ပါတယ်။ဟိုးလွယ်ကော်မျိုးကိုကျွန်တော်ရောက်သွား။အဲ့ချိန်တုန်းကတယ်လီဖုန်းမပေါ်သေးဘူး။တယ်လီဖုန်းပေါ်ခါစားပေါ့နော်။စမတ်ဖုန်းတွေမရှိဘူး။သူများ keypad တွေပဲရှိရဲ။အဲ့ keypad အလုံးတွေကိုအလုံးနေရာလောက်ဝေပြီးတော့မှဆိုင်ဖွင့်တဲ့ကလေးတယောက်တွေ့။ကျွန်တော်တွေ့တာအဖိုးကြီးရဲ့နတ်ဖန်ကြရင်ကျွန်တော်ရတဲ့တယ်လီဖုန်းဆိုင်ဖွင့်မယ်။ဟာဟုတ်လား။တို့လည်းအဲ့တော့တယ်လီဖုန်းမမြင်ဘူးတော့သွားကြည့်တော့သူ keep it there လုံးလုံးလေးတွေအညိုရောင်လေးတွေဟာချစ်စရာလေးပဲတချို့လည်းအဖြူရောင်လေးတွေအဲ့ဒါဘာလုပ်တာရောတယ်လီဖုန်းရောင်းမှာတဲ့ဒီတယ်လီဖုန်းကနော်မြန်မြန်ကုန်မဖြစ်မင်းကျွန်တော်အမေကအရင်နေ့ထုတ်ပေးတာတယ်လီဖုန်းဆိုင်လွယ်ကုန်မှာဘယ်သူမှဖွင့်သေးဘူးကျွန်တော်ပထမဆုံးဒီဆိုင်ပေါ့လေအဲ့ဒါလေးဖွင့်တော့အဲ့ဒါဆူတောင်းပြီးမြန်မြန်ကုန်အောင်ဆူတောင်းတယ်ဖျားခင်ကျွန်တော်လည်းမသိဘူးဒီဥစ္စာကြီးကတယ်လီဖုန်းလို့ပြောတာနော်ကိုလည်းမမြင်ဘူးသွားကန်ကြည့်တော့ဟုတ်တယ်လုံလုံကလေးချစ်စရာလေးဖွင့်ကြည့်လိုက်ရင်ခလုံးနှိမ့်ရင်ခေါ်လို့ရတယ်အံ့ဩစရာကောင်းတယ်နော်ကဲအဲ့ဒါနဲ့ဆူတောင်းဖျားခင်မြန်မြန်ကောင်းအောင်ဆူမဆပါသူကဒီစီဝိုင်းကိုစလုပ်
တဲ့အိမ်ပြန်လာမိုးတော်မလင်းသေးဘူးအဲ့ကလေးကရောက်လာပြီးတော့ငိုပါလေရောဟဲ့ဘာဖြစ်လို့ရောလို့ဆရာကြီးဘလို့ဆူတောင်းပေးလိုက်လဲတော့ညတခိုးခိုးတာကုန်သွားပြီတခိုးခိုးတာကုန်ရဒုက္ခပဲနော်အေးငါလည်းပြန်စင်းလိုက်ရဘုရားခင်မြန်မြန်ကုန်အောင်မှဆပါဆိုမှဆရတာတခိုးခိုးကကုန်အာဘလို့လုံးမလဲအမေရင်းနှီးပေးထားတဲ့ဥစ္စာနဲ့ဒါပျောက်သွားလို့မဖြစ်ဘူးပျောက်သွားလို့မဖြစ်လဲပျောက်ပြီလေဘလို့လုံးမလို့တာဟေ့ကောင်ရဲစခန်းသွားတိုင်းကြည်စမ်းဆရာကပြောတာရဲစခန်းသွားတိုင်းသူကမသွားတိုင်ဘူးတဲ့ရဲစခန်းလည်းမတိုင်ရဲဘူးတဲ့အဲ့ဒါအကြောင်းမလို့ပြန်ဆူတောင်းပေးတယ်ဘလို့ဆူတောင်းပြန်လဲဖျားခင်ပြန်ပို့ပြီတခိုးခိုးရတယ်ဆိုတာဖျားခင်ကပြန်ပို့အောင်မလားနော်လူအနေနဲ့စဉ်းစားပြန်ပို့မယ်ထင်လားလုံးဝမရဘူးကျွန်တော်လည်းအခိုးခံဘူးတော့သိတယ်ဘယ်တော့မှပြန်မရဘူးပြပယ်ဥစ္စာမဆိုအဲ့ဒါကိုပြန်ပို့ပေးအောင်ဖះဆူတောင်းပေးသူ့အာနာလို့ဆူတောင်းပေးတာစိတ်ထဲကတော့မရတော့ဘူးဒါပေမဲ့သူကမြုံလင့်ချင်းကတအားဖះခင်ကကျွန်တော်ကိုပြန်ပေးမှာပဲဖះခင်ကျွန်တော်ကိုပြန်ပေးမှာပဲသူကတော့အဲ့လိုမျိုးမြုံလင့်မလို့ဆူတောင်းခိုင်းကျွန်တော်မှမနာရဘူးသူ့တယ်လီဖုန်းအလုံးနဲ့အတွဲဆူတောင်းပေးလိုက်ရတာသူပြန်သွားတယ်၄ရက်နေတယ်မလာဘူး၂ရက်နေတယ်မလာဘူးသုံးရက်နေကျွန်တော်ပြန်တော့မယ်ရန်ကုန်ဆိုအဖို့နောက်ဆုံးဆူတောင်းပေးဦးနဲ့ဒုက္ခပဲเนาะကျွန်တော်ဆူတောင်းမှားလို့ပဲသူ့ဟာကြီးကုန်တယ်လို့လို့ဖြစ်နေတော့အဲ့ဒါလေဒီကွာဖျားခင်ပြန်ပေးနော်ဖျားခင်ပြန်ပေးပါကျွန်တော်စိတ်ပါသွားတယ်ဘာဖြစ်လို့လဲသူ့ရဲ့မျောလင့်ခြင်းကိုကြည့်ပြီးတော့မှစိတ်ပါအိုးဖျားခင်ပြန်ပေးเนาะကျွန်တော်လည်းဒီမှာလာနာမည်ပြက်ပြီဖျားခင်เนาะမဆပါဆူတောင်းအဲ့နဲ့သူအိမ်ပြန်သွားလမ်းမှာကြားခလေးတွေကျွန်တော်လိုပဲတယ်လီဖုန်းမမြင်ဘူးတဲ့လူတွေနေမှာပေါ့နော်အဲ့ဒါတခါရဲအဲ့ keep it alone နဲ့ a few အညိုလေးတွေထဲ block ဒိုးလို့ပြစ်ကစားတာတွေ့ဟာသူကရဲ့ဟဲ့ဒါဒီနေလို့ဘယ်ရရလဲပိုဆိုင်ကလေးတဲ့တကားမပိတ်ထားဘူးတဲ့အဲ့ဒါဘဒူးဒိုးအောင်မေလို့ဂုံညင်းဒိုးအောင်မေလို့ခလေးတွေကသွားယူတော့လမ်းမှာတင်ပြီးတော့ဆော့တာအမလေးအမောစရာကောင်းလိုက်တာအမနော်သူလဲပေါ်ပေါ်ဆရာတကားမပိတ်ပဲနဲ့ပြန်သွားချင်းတယ်ကလေးကအဲ့ဒါဆော့တာနေ့ရက်၃ရက်ရှိပြီသူကအခုမှသွားတွေ့တာဟဲ့ငါဥစ္စာပြန်ကောက်အလုံး200တလုံးမှမရအပြည့်စုံပြန်ရဒါပေမဲ့ဒိုးလို့ဆော့ထားတော့အားလုံးကွဲကုန်အကောင့်တော့ပြန်မရသူကပြောပြန်အဖိုးကပြန်ရအောင်ဆူတောင်းပေးတာအကောင့်တိုင်းပြန်ရအောင်မှမတောင်းပေးပဲနောက်မှာပဲတောင်းတော့မယ်ပြန်တော့မယ်ပြန်လာခဲ့ရတယ်အခုတတိအဲ့လွယ်ကော်မျိုးလည်းမသွားတော့နော်ဘာဖြစ်တော့ပဲတော်တော်လေးကိုတော့အရှက်ကွဲခဲ့ရရှုတောင်းတယ်ဖျားခင်တော့မြန်မြန်ကုန်အောင်ဖျားခင်မဆပါဖျားခင်မဆတယ်ကုန်တာပဲနော်ဖျားခင်ပြန်ပေးပါပြန်ပေးပါလေအကောင့်တိုင်းပြန်ပေးပါလို့ပြောရမှာမပြောမိဘူးဒါရောက်ဖျားခင်ကနော်တိကျတယ်ကျွန်တော်တို့ဖျားခင်ကနော်စကေးကြိုက်တယ်ဖျားခင်ဖြစ်တယ်ဒါကြောင့်မလို့ဒီနေ့ဒုတိယကတော့မျောလင့်ချင်းနဲ့သွားပါကိုယ့်ရဲ့မျောလင့်ချင်းကိုလည်းအသေးချာပြောပြပါဘုရားသခင်ကတတ်နိုင်တဲ့ဘုရားဖြစ်ပါတယ်တော့နောက်ဆုံးတစ်ခုကတော့ချစ်ချင်းမြတ်တာနဲ့သွားပါတော့ဗစ်တိုရီယာဘုရင်မကြီးအသက်18နှစ်မှာဘုရင်ထီးတန်းကိုအုပ်စိုးရတယ်အင်္ဂလန်နိုင်ငံကောက်အင်္ဂလန်အင်ပါယာကြီးပါအုပ်စိုးရ18နှစ်ဒီမင်းကလေးကဘယ်လိုလုပ်ပြီးတော့မှတိုက်ပြီးအုပ်ချုပ်နိုင်မလဲတော့လူတွေကအထင်သေးတယ်ပါလီမန်ကလွတ်တော်အမတ်တည်းမြေဘိမကြီးဘလို့လုတ်ပြီးတော့မှဒီတိုင်းပြည်ကိုအုပ်ချုပ်မယ်လို့စိတ်ကူးထားလေဘိမကြီးကစံစာဦးကိုထောင်ပြတယ်ငါကဒီအင်ပါယာကြီးကိုနှုတ်ကပတ်တော်အားဖြင့်ချစ်ချင်းမေတ္တာအားဖြင့်အုပ်ချုပ်မယ်နေမဝင်အင်ပါယာနော်ဘလောက်ကောင်းတဲ့စကားတသက်လုံးမမေ့အပ်တဲ့စကားဖြစ်နှုတ်ကပတ်တော်အားဖြင့်ချစ်ချင်းမေတ္တာအားဖြင့်အုပ်ဆိုးခဲ့တဲ့ဘိမကြီးသူများရဲ့တချင်းဆိုတဲ့God save the queen နော်ဘီမကြီးကိုဖျားသခင်ကယ်မပါစီဘလောက်ကောင်းတဲ့အတူယူတယ်ကျွန်တော်ဒီကတိချစ်ချင်းမြတ်တာမရှိရင်ရံဖြစ်တယ်ချစ်ချင်းမြတ်တာမရှိရင်တယောက်နဲ့တယောက်ကြိတ်ရတာပဲအဲ့တော့ချစ်ချင်းမြတ်တာနဲ့သွားပါသူများရဲ့ကြိတ်ရှင်ကြိတ်ပါစေတို့ကခရစ်ယာန်ဖြစ်တယ်ဖျားသခင်ရဲ့သားသမီးဖြစ်တယ်ယုံကြည်သူဖြစ်တယ်ကျွန်တော်ချစ်ချင်းမြတ်တာနဲ့သွားရအောင်ဖျားသခင်ကချစ်ချင်းမြတ်တာဖြစ်တယ်ခါတော့ကလူတွေကပြောတယ်နော်ဟိုတူတုပ်နဲ့မြေခွေးတုပ်ရှိတဲ့နေရာမှာအစသွားချအဲ့တော့မြေခွေးတွေအတွက်အသားတုံးတတုံးသွားပစ်ချမြေခွေးအကောင်20ကတခါတဲ့အဲ့အသားတတုံးကိုမစားနိုင်ဘူးမနေ့သွားကြည့်တဲ့အခါ
အဲ့ဒီအသားတုံးအတွက်ကိုက်နေကြတာနဲ့အကုန်လုံးသေးကုန်အသားတုံးညဒီတိုင်းပဲကြံနေအဲ့ဒီတိုးကောင်20အတွက်တော့နာမြက်တထုံးသွားချထားမနေ့သွားကြည့်လိုက်တဲ့အခါကျတော့တိုးတွေကအကုန်လုံးဟိုစမြုပ်ပြန်တဲ့ဒီမြက်ကိုစားပြီးတော့အဲ့တော့ပြောချင်တဲ့အရာကတော့နော်ချစ်ချင်းမြတ်တာအရေးကြီးတဲ့အရာဖြစ်တယ်ဒါကြောင့်မြတ်တာနဲ့သွားဖို့ရံဖြစ်ပါတယ်ချစ်ချင်းမြတ်တာဖျားခင်ရဲ့မြတ်တာဘလောက်အံ့ဩလဲကျွန်တော်တို့အယောက်စီတိုင်းတို့ကိုနော်ဖျားခင်ကမြတ်တာနဲ့လွမ်းခြုံတယ်ချစ်တယ်တဲ့ခုနကတော့ကျွန်တော်တို့တီဆိုတဲ့ဂုဏ်တော်တခြင်းဘလောက်ကောင်းလဲဒီတခြင်းအတိုင်းမှာပဲဖျားခင်ရဲ့ချစ်ချင်းမြတ်တာထို့နည်းတူတာကျွန်တော်တို့လည်းချစ်ချင်းမြတ်တာနဲ့သွားရမှာဖြစ်ပါတယ်ကျွန်တော်တငယ်ချင်းတယောက်ရှိရဲ့နယ်လီလို့ခေါ်တယ်တကယ်တော့အတူတူငါတို့ကြောင်းနေလာကြ။တော့ကျွန်တော်စာရေးတော့လဲကျွန်တော်ကလောင်နာမေဒီပါတီရွေးပေးကျွန်တော်အင်မတန်မှချစ်ခင်တဲ့သူဖြစ်တယ်။သူအိမ်တော်ကြားသွားတဲ့အခါသူယောက်ျားကသင်းမောပေါ်မှာအလုလုပြန်မလာ။နော်သူတန်းလျက်ဆရာဝန်နဲ့တကလက်ဆေးကုပြန်မလာ။သူသမီးလည်းဟုံးပါတဲ့ဟိုမလေးရှားမှာသွားအိမ်တော်ကြားပြန်မလာ။သူကရန်ကုန်မြို့ထဲတိုက်ခမ်းမှာသူတယောက်တည်းပဲ။သူပြောတယ်ဘာမှအတိတ်ပဲမရှိဘူးတဲ့အိမ်တော်ပြူလာလေတဲ့နောက်ဆုံးတော့ကိုယ့်အကိုတယောက်တည်းပဲနေရတယ်တဲ့ပွားစီပွားစီနဲ့ပြောသူတင်ရင်တယောက်ကဘလို့သွားမြောက်ပြီးလဲဟဲ့နေအဖို့ရအောင်ငါပေးမယ်ဆိုမှတခါလဲခွေးလေးတကောင်ဝယ်ပြီးသူ့ကိုပေးလက်ဆောင်ပေးအဲ့ဒီခွေးလေးရောက်တဲ့နေရာစားပြီးသူမပြင်းအားတော့ဒီခွေးအင်ဂျီဝုတ်ဖို့ဒီခွေးထမင်းစားဖို့ဒီခွေးဤပါဖို့ဒီခွေးကိုရေချိုးပြီးဟာအရန်အလုရှုပ်သွားအလုရှုပ်ပေးမယ်လဲသူပြောတယ်ဘာဖြစ်လဲသူအဖို့ရှိရဲ့အဲ့တော့ဒီခွေးလေးနဲ့အတူအေးဒီခွေးနဲ့အတူသွားတနေ့ကျတော့သူကပါပြောတငယ်ချင်းကအင်ကိုလာခဲ့ပါအောင်ဖျားရှစ်ခိုးချင်လို့အေးဟုတ်ပြီရှစ်ခိုးမယ်ကျွန်တော်သွားရသွားအေးခွေးလေးကောင်ကကျွန်တော်တွေ့ဟီးဆိုမှန်ဖြစ်တယ်အဲ့ကျဟဲ့နေလေးနစ်ခွေးကိုကြည်အောင်ငါ့ကိုကြိုက်နေဦးမယ်ဆိုတာသူကစိတ်ဆွဲဘယ်လိုပြောလိုက်တာလဲဟင်မှန်ဖြစ်လို့လေခွေးမဟုတ်ဘူးဘေဘီအဲ့ဒါအော်သူကဘေဘီအော်ခွေးမဟုတ်ဘူးဘေဘီဆိုကွာဘယ်လိုပြန်ပြောမှန်းတော့မသိဘူးဘေဘီငါ့ကိုကြိုက်မယ်လို့ပြောရမလားနော်ကြည့်နေတဲ့ခါကျတော့ baby တွေအဲ့ဒါနဲ့ခွေးမဟုတ်နဲ့စကားပြောတာကြည့်ပြောတယ်။အော်အေး तू आ ဆူတောင်းမလဲခေါ်သေးတယ်။ဟိုရောက်တော့တင်းအောင်ဆရာကို तू आ ဥအောင်လှမ်းတုပ်တယ်နော်။ဒါပေမဲ့ကိုပြောတာမှန်တယ်။သူ့စိတ်နှလုံးထဲမှာအဲ့ဒါခွေးမဟုတ်တော့ဘူး။သူ့ရဲ့အိမ်သား baby ခါတဲ့ဆူတောင်းတဲ့ခါ baby အတွက်လည်းဆူတောင်း။အော်ဟုတ်ကဲ့ပါ။နော်အဲ့တော့သူ့ရဲ့ယောက်ျားတွေသူ့ရဲ့သားသမီးတွေအကြောင်းကိုမဆူတောင်းခင် baby ဝင်ဆူတောင်းနော် baby ကြမ်းပါပါစေ baby နေကောင်းပါစေပေါ့6လလောက်ကြတော့ငိုတိုင်းနဲ့ဖုန်းဆက်တယ်တငယ်ချင်းလာခဲ့ပါဦးအိမ်သားတယောက်ဆုံးသွားတယ်ဟောပြေးသွားကြည့်ရတာသူ့ရဲ့ယောက်ျားပဲတည်လားသူ့သားသမီးတည်လားပြေးသွားဟိုရောက်တယ်ဘယ်ဟုတ်မလဲဟိုကောင်တည်တာအဲ့ဘယ်လိုဖြစ်လဲ baby လေးဖျားခေါ်သွားပြီအော်အေးဖျားခေါ်သွားရင် baby ဖျားခေါ်လဲလဲခေါ်ဖို့ဘယ်တက်နဲ့နော်အဲလာကြည့်ပါဦးနဲ့ဆိုသွားကြည့်ရအခန်းထဲမှာပြင်ထားခေါင်းသေးသေးလေးထဲမှာအဲ့ဒီကောင်ကပက်လက်လာပက်လက်ပြီးတော့လက်ကိုလည်းသူကခြိထားခြိတော့လည်းခြိထားအပေါ်မှာပန်းကလေးလှုပ်ထားကြည့်တော့အေးအေးနော်ကြောက်သွားတယ်ဘာဖြစ်လို့ကြောက်လဲဒီလားတင်းဦးဆရာလှုပ်တော့ကလူသေးတာအများကြီးတွေ့ဘူးတဲ့လူတွေအဲ့ရင်ပက်လက်လာနော်ရင်ပတ်မှထားမြင်ဘူးနေကြမကြောက်ဘူးဒါပေမဲ့ဒီကောင်ကြီးကြည့်တော့ကြောက်နော်မထုံမနှမ်းကြီးတာရနော်ဆိုတော့ကြည့်တော့အင်ဂျီတွေပါတော့ဝတ်ထားတယ်သူလည်းပဲခွေးကုတ်အင်ဂျီတွေပါနေအဲ့တော့သူပြန်လန်းတော့သူကတော့ငိုရှုပ်ရှုပ်နေငိုကျွန်တော်ပြန်နေဟာရကြောက်เสียကြီးတာပြောဘာဖြစ်လို့လဲနေဟာရငါတခါမမြင်ဘူးဒီလိုမျိုးမိုးချိုးပြင့်ဘယ်နဲ့လုံးမိုးချိုးပြင့်မှကြောက်လို့အဲ့ပြန်အမလေးမိုးချိုးပြင့်ကောင်းနေတယ်ဘာဖြစ်လို့လဲဘီဘီနဲ့ငါအခုကောင်းကင်နိုင်ငံဝင်ရမှာပေါ့သူ့နားမှာမနေရဘူးနည်းနည်းတော့ဆုတ်ရဘာဖြစ်လဲမိုးကျွတ်ပြင်ငါပါပါမှာဆိုလို့ကျွန်တော်တော့အပြစ်မခံနိုင်ဘူးလို့အဲ့ဒါနဲ့ तू ငိုတယ်နော် तू ဝမ်းနေတယ်ချစ်တာကိုနော်ချစ်ချင်းမြစ်တာအံ့ဩစရာအဲ့တော့ဘီဘီလေးကိုတဲ့ရေဝေးမှာသင်ကြုံမယ်သွားတဲ့ခါကျတော့ရေဝေးကလက်မခံဘူးတဲ့လူပဲလက်ခံနေတယ်ဟောငိုပြန်ရောနင်တို့ရတဲ့နင်တို့ဆရာဓမ္မကြီးကမကောင်းဘူးအရှင်တန်းခွေဟိုကိုကလည်းပဲအရှင်တန်းရောက်ကုန်လည်းမသိတော့ဘူးဒါပေမဲ့ကိုတင်ငယ်ချင်းကိုအရန်ချစ်ခင်တဲ့လူဆိုတော့သူပြောရင်လည်းနားထောင်အဲ့နဲ့ပြန်လာနောက်ဆိုအင်းစိန်မှာပဲဂူလေးလှုပ်အေးအေးအကောင်အေးသူ့ဘေဘီကိုတဲ့ထဲလဲထဲရောနောက်ဆုံးတော့ဘုရားရှိခိုးပေးတဲ့ဟာ
ငါမလုတ်တတ်ဘူးလို့ကြီးကြီးနဲ့ကြောက်လာတယ်သူကတော့အရန်ချစ်တဲ့အတွက်ကြောက်တကယ်ပဲသူ့သားသမီးလို့ဖြစ်ပြီးတော့တကယ်ပဲသူကနော်လှုပ်ဆောင်ပြီးနောက်ဆုံးတော့ဝတ်တယ်တဲ့ဒီဟာယူကိုကောင်းကြီးပေးရမှာလဲခက်နော်နော်တချင်းဆူပြရမှာလဲခက်အဲ့တော့လှုပ်ရင်လှုပ်နေလှုပ်ရင်တော့တဖြည်းဖြည်းနဲ့ကိုကတော့ခွေးဆရာဖြစ်တော့မှာပဲနော်လူဆရာတော့ဖြစ်မှာမဟုတ်ဘူးအဲ့ဒါနဲ့သူပြောတယ်တကယ်ချင်းခွင့်လို့ငါတာကျန်းစာကျောင်းမှာမတင်ခဲ့ရဘူးကျန်းစာကျောင်းမှာလူပဲတင်ရတာနော်ကျအဲ့ဒါမပါဘူးလို့ဆိုတာ။ तू စိတ်ဆိုးတာကျွန်တော်မခေါ်ဘူး။အဲ့ဒါနဲ့ကျွန်တော်လည်းကြောက်ကြောက်နဲ့ပြတ်လာ။နောက်တော့ तू ကသူပဲတခြားဆရာတပါးခေါ်ပြီးတော့မှအဲ့ဆရာတပါးလည်းဘလို့ပြေပြီးတော့သွားလှုပ်တာလည်းပြေကျွန်တော်လည်းမလှုပ်တတ်ဘူး။နော်အေးဒီခါလည်း तू ထဲသူကျင်းနဲ့ငိုကြွေးတယ်။နော်အောင်းမြေပွဲလှုပ်တယ်။ကျွန်တော်ခေါ်တယ်မအားဘူးပြောရတယ်။ဘာပြောဆိုအဲ့ဒါဆက်လို့ကိုလည်းခွေးဆရာဖြစ်။အေးဖို့ပြချင်တာ तू ရဲ့ချစ်ချင်းမြတ်တာတရိษံပဲခွေးပဲသို့တော့တကယ်သားသမီးလို့အိမ်သားလို့ချစ်တာဒီနေ့ဘုရားသခင်ကကျွန်တော်တို့အဲ့လိုချစ်တာဘုရားသခင်ကအဲ့လိုချစ်တာတကယ်တော့ကျွန်တော်တို့ကဖန်ဆင်းခံတဲ့သူတွေပဲမြေကြီးကလာတဲ့မြေမုတ်ပဲသို့တော့ဘုရားသခင်ကတန်ဖိုးထားလို့ခုနကျွန်တော်တို့ဆိုတဲ့နော်ဘုမလေးဆိုတဲ့တချင်းတရားလို့လက်ဝါးကားတဲ့ဘောကစီစင်းနဲ့သွေးနဲ့ကဲတင်တာဘလောက်ကောင်းမြတ်လဲဘုရားသခင်ကသူ့ရဲ့ချစ်ချင်းမြတ်တာကိုဖော်ပြတယ်လို့ဒီနေ့ကျွန်တော်တို့ချင်းချင်းလည်းပဲချစ်ရမှာဖြစ်တယ်။တရောက်2024ခုနှစ်မှာကျွန်တော်တို့ဒီနေ့လိုက်နာဖို့အရာအကြောင်းကမချူပဲ။ပထမတစ်ခုကဘုရားရဲ့ကောင်းမြတ်ခြင်းကိုဝန်ခံဖို့။နောက်တစ်ခုကတော့ကျွန်တော်တို့ဘုရားသခင်ကောင်းကြီးမင်္ဂလာကိုယူဖို့ဖြစ်ပါလေ။အဲ့ဒါကိုတခြားအရာနဲ့မလဲပါနဲ့။2024ခုနှစ်မှာကျွန်တော်တို့ဟာစိတ်နှလုံးတကားကိုဖွင့်ဖို့လိုပါတယ်။အဲ့ဒီနှလုံးတကားကိုဖွင့်ပြီးတဲ့အခါမှာ၃မျိုးနဲ့သွားဖို့။နံပါတ်1နော်ကျွန်တော်တို့ယုံကြည်ခြင်းနဲ့သွားဖို့နံပါတ်2ကတော့ကျွန်တော်တို့နော်မျှော်လင့်ခြင်းနဲ့သွားဖို့နောက်ဆုံးမှာတော့ချစ်ချင်းမေတ္တာနဲ့သွားဖို့ဖြစ်ပါလေချစ်ချင်းမေတ္တာသာလင်အောင်နိုင်တော့အရာဖြစ်တော့ကြောင့်ဒီနေ့ကိုရောချစ်သည့်ဤသူအချင်းချင်းကိုလည်းချစ်ဖို့ရန်ရန်သူကိုပင်လင်ချစ်ဖို့ရန်နော်အားပေးပါလေကြားနာတဲ့သူအယောက်စီတိုင်းပေါ်မှာဘုရားကောင်းကြီးရှိပါစေနော်